မင်းသမီးမလောက်တော့ဘူးလို့ပြောပြီးဒီเจ้าယာရီကြောင့်မင်းသမီးပြန်လောက်တော့မယ်ပိုးကြပြုခင်ပရိသတ်များရှင်မင်းသမီးပိုးကြပြုခင်ကိုတော့ Forever Group ကနေစင်တင်ပေးလိုက်ပြီးတော့ MRD for Zealand Radio ကနေတဆင်ပရိသတ်တွေရှိကိုရောက်ရှိလာပြီးအောင်မြင်ခဲ့တာပဲဖြစ်ပါတယ်အထူးသဖြင့်ပိုးကြပြုခင်ရဲ့အောင်မြင်ဆုံးဇလန်းတွဲလို့ပြောလို့ရတယ်မိုးကောင်းကင်အိမ်မက်ဇလန်းတွဲမှာစိုင်းမိုင်ဆိုတဲ့ကာရိုက်တာနဲ့ပရိသတ်တွေရင်ထဲအထိကိုရောက်ရှိခဲ့ပြီးတော့အောင်မြင်လာခဲ့တာပဲဖြစ်ပါတယ်ပိုးကြပြုခင်ကတော့2023ခုနှစ်အစပိုင်းမှာကလေး3ယောက်ပြီးကိုထွန်းနဲ့လက်ထပ်သွားခဲ့တာပဲဖြစ်ပါတယ်ပိုးကြပြုခင်ဟာကိုထွန်းနဲ့လက်ထပ်ပြီးကလေးကကလေးသုံးယောက်အဖေကိုငွေမက်လို့ယူလာပါလို့အမျိုးမျိုးဝေဖန်ခဲ့ကြသလိုပြဿနာပေါင်းစုံကိုလည်းဖြေရှင်းခဲ့ရပါတယ်။ပိုးကြပြုခင်ကကိုထွန်းနဲ့လက်ထပ်ပေးတဲ့အချိန်မှာမီဒီယာကနေတဆင့်အမှုပညာအလုပ်တွေကိုရန်နာပြီးမင်းသမီးလုံးတော့မှမဟုတ်ကြောင်းကိုပရိသတ်တွေကိုအသိပေးခဲ့တာပဲဖြစ်ပါတယ်။လက်တလောဒီကာလမှာလာအပ်တဲ့ရုပ်ရှင်ဇာတ်ကားတွေဇလန်းတွဲတွေကိုလည်းပိုးကြပြုခင်ကညင်းထားပြီးတော့မင်းသမီးမလုံးတော့ကြောင်းကိုအတီအလင်းပြောခဲ့ပါတယ်။ပိုးကြပြုခင်ကကိုထွန်းနဲ့လက်ထပ်ပြီးချိန်ကနေစပြီးတော့အမှုပညာအလုပ်တွေကိုရန်နာကယတနာပိကေထွန်းဆိုတဲ့ယတနာရွှေဆိုင်ကိုဖွင့်ကစီးပွားရေးတွေအတူတူလောက်ကင်နေကြပါတယ်။လက်ရှိမှာဆိုလဲပိုးကြပြုခင်ကတော့ကိုထွန်းနဲ့ရရှိထားတဲ့တာအုပ်လေးကိုဝေးဖွားထားပြီးဖြစ်တာကြောင့်မိသားစုကိုအချိန်ပေးပြီးတော့နေထိုင်နေခဲ့တာပဲဖြစ်ပါတယ်။ပိုးကြပြုခင်ဟာမင်းသမီးအလုပ်ကိုငယ်စဉ်ကတည်းကဝါသနာပါခဲ့တာကြောင့်အမှုပညာအလုပ်မှာအောင်မြင်မှုရရှိအောင်ကြိုးစားထားခဲ့တာပဲဖြစ်ပါတယ်။ဒါကြောင့်မို့လို့အိမ်ထောင်ချပြီးတာနဲ့အမှုပညာအလုပ်ကိုရန်နာလိုက်ပြီလို့ပြောခဲ့ပေမယ့်လက်ရှိမှာတော့ရုပ်ရှင်ဇာတ်ကားတွေဇလန်းတွဲတွေပြန်ရိုက်ပြီးတော့မင်းသမီးပြန်လုပ်တော့မယ်ဆိုပြီးပြောလာခဲ့ပါတယ်။အဲ့ဒီလိုပြောလာရတဲ့နောက်ွယ်မှာဒီလိုအကြောင်းရင်းတွေကရှိနေခဲ့ပါတယ်။ပိုးကြပြုခင်ကခလေးမွေးပြီးချိန်မှာယောက်ျားဖြစ်သူကိုထွန်းကိုမင်းသမီးပြန်လုပ်ချင်တယ်လို့ပြောခဲ့ပါတယ်။ကိုထွန်းကလည်းပိုးကြပြုခင်ကိုချစ်လွန်းလို့ဘာမစိုးအရာအားလုံးအလိုလိုက်ထားတာကြောင့်မိမပြန်လုပ်ချင်ရင်လုပ်လေမိမသဘောလို့ပြောခဲ့ပါတယ်။ပိုးကြပြုခင်ကတော့ယောက်ျားဖြစ်သူကမင်းသမီးပြန်လုပ်ဖို့ခွင့်ပြုခဲ့တာကြောင့်အပျော်ကြီးပျော်နေခဲ့ပါတယ်။ဒါအပြင်ပိုးကြပြုခင်ကယောက်ျားကတော့ရုပ်ရှင်ပြန်ရိုက်ဖို့ခွင့်ပြုပြီးဝေချတော့မယ်နော်။သူစိတ်ကောင်းဝင်နေတော့လေပြောတဲ့စကားလားတော့မသိဘူး။တို့တော့အတီးမှတ်လိုက်ပြီးတက်တဲ့အနေနဲ့ post တင်ထားလိုက်ပြီးနော်ဆိုပြီးတော့ပိုးကြပြုခင်ကတော့သူ့ရဲ့ Facebook page ကနေတဆင်မင်းသမီးပြန်လုပ်တော့မယ်အကြောင်းကိုပရိသတ်တွေအားလုံးသိအောင်ပြောပြလာခဲ့တာပဲဖြစ်ပါတယ်။ပရိသတ်ကြီးတို့ရဲ့ပိုးကြပြုခင်ကတော့ခလေးမွေးပြီးချိန်မှာတော့ယောက်ျားခွင့်ပြုချက်နဲ့အရင်လိုအမှုပညာအလုပ်တွေကိုပြန်လည်လုပ်ကိုင်တော့မယ်လို့သိရပါတယ်။ပရိသတ်တို့ကရောမင်းသမီးမလုပ်တော့ဘူးလို့ကြေညာထားပြီးမှမင်းသမီးပြန်လောက်ကရုပ်ရှင်ဇာတ်ကားတွေဇလန်းတွဲတွေပြန်ရိုက်တော့မယ်ပိုးကြပြုခင်ကိုအရင်လိုပဲအားပေးကြဦးမလားဆိုတာကိုကွန်မန့်မှာပြောခဲ့ကြပါဦးနော်